ပြန်မှုကတော့မိသွားပြီအဲ့တော့ကျွန်တော်ရဲ့ကိုရှင်နီနီကင်ဆိုရဲ့အဖွဲ့ဝင်နှစ်ဦးကိုဘသူကိုလိုက်ဖြိုးကိုခေါ်ဆောင်သွားမလဲဆိုတော့ခဏလေးစဉ်းစားချိန်နေကျွန်တော်ပြေးလိုက်ပါမယ်သူစဉ်းစားနေတဲ့ချိန်ပါပဲဘယ်ကကိုလင်းလင်းရဲ့ဒီဗယ်လော်ဘောဘယ်လိုမျိုးသုံးသပ်မိတယ်လဲဆိုတော့အသိချင်ပါတယ်ဗျအဲ့တော့ဒီတခြင်းထိတ်ဆုံးအဝင်အဲစားသားမယ်လိုဒီတိုင်မလေးတစ်ခုလေးပ
မဲ့ဟိုင်းတွေကိုရှားသလားမညီဖြန့်ချက်ပြီးတော့ဆိုတယ်ကိုပုံစံလေးနဲ့ဇော်လေးကကြတော့ကိုတာကိုလုံအောင်တရှင်ကိုဆိုပြသွားတယ်ကိုတော့အဲ့လိုပဲမြင်တယ်ရွေးချယ်မှုအခုအနေနဲ့ရွေးပါဆိုရာထက်ပေါ့နော်နီနီတင်းမီနီရွေးတာပဲကိုကတော့နားထောင်ချင်တယ်ကျေးဇူးတင်ပါတယ်ဝမ်းစီအများကြီးတော့အဲ့လိုမျိုးပြောစရာတော့မရှိပါဘူးဒါပေမဲ့နှစ်ယောက်လုံးအဲ့လိုအတိုင်းဖောက်ညီဆိုသွားတယ်နောက်ပြောအမြင်ပေါ့နော်ဒီဘက်ကညီလေးကတန်ပူပီတတယ်လို့ပဲညီလေးဒီဘက်ကညီလေးကနည်းတန်နည်းနည်းလုံးသလားလို့အခုနားထဲမှာပေါ့နော်အဲ့လိုမျိုးတော့ခံစားရတယ်ကျွန်တော်တော့အများကြီးပြောစရာမရှိပါဘူးကိုဆရာမကြီးဆုံးဖြတ်ပါမယ်ဆရာမကြီးဆရာမကြီးဆရာမကြီးပြောပါလေဘူးပူပါရာအန်ဒရူးကဒီစချင်းကိုအရန်ပိုင်တဲ့ပုံဖြစ်နေတယ်။ညီကအရန်ကတ်ချက်ဒီဟာကိုလောက်သွားနောက်မှကြားဘူးတာနဲ့တူတယ်။အတန်ကြည်လင်ပြသားမှုအရာဆိုရင်တော့ကွာညီကိုရွေးရမှာဖြစ်ပြီးတော့ mood နဲ့ sim မှာ stage မှာအလို easily performing လုပ်နေတဲ့ type ကိုရွေးရမယ်ဆိုရင်တော့ဒီဘက်ကအင်ညီပိုင်းအောင်ရွေးရမှာပါနော်။ဒါကအကိုအမြင်ပါ။ဒီနေ့နေနဲ့လဲ live show တူတော့ပဲခေါ်ဆောင်ခွင့်ရှိတယ်ဆိုတော့decision ချရမှာဖြစ်ပါတယ်ဒါတော့မရွေးချယ်ခင်မှာပဲသုံးသက်မှုလို့အရင်ကြားချင်ပါတယ်ဒီအကိုရေအကောင်လုံးကတော့လေဟိုနှစ်ဖက်စလုံးတိတ်မတားဘူးပေါ့နော်ဘယ်ခေါမလဲတယောက်မှပုံမတားဘူးလို့ပြောတယ်တဝက်စီဗျာအဲ့လိုနင်းနင်းဟို
perfect เนี่ยสงตะคู่มาบ่พอบ่พอบ่เพียบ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 บ
ဒီနေ့ကျွန်တော်တို့ရဲ့ဒီအကိုရီကောင်လုံးကတော့လေအိုနင်းနင်းနှစ်ခွာချထားဖို့အတွက်လေတခြားပြန်ဝင်ဝင်နေအားလုံးလည်းညွှန်ထားကြတယ်ဆိုတော့ live show ကိုတက်လှမ်းနိုင်မဲ့နင်ဒီရွေးလိုက်တဲ့တက်လန့်ကတော့အန်ဒရူးအေးကျွန်တော်တို့ live show ကိုတရားခွင့်ရသားတွေကတော့အန်ဒရူးဖြစ်ပါတယ်လက်ခုပ်တော်ကြီးနဲ့ဆုံးပေးပါဦး ตาตาก็ยังบ่รู้จักมั้ยโหยังหวั่นตาเลยป่ะเนาะคอนแกรทูเลชั่นสวัสดีครับเลยตะเกียบมาขี่ได้ตัวบ่เว้ยตู้ก็ตบอจ๋าเลยสรุปชิงยินดีกับละละคุณท่านนี่แทบพี่แล้วชิมิไปบ่าวเปียเจ๋งมากเลยโอเคเออดีเลนี่เนี่ยก็กระเรียนี่เปียโค้ชดิก็อย่าตะไหนกันลงอ่ะจีนี่ประเดิดดิก็บ่าเปล่าเจินได้เลยเปียอ๋อคู่เลยไม่รู้สงอ่ะอย่ายีเสร็จมั้ยอ๋อพี่เจื้อตัวมาเลยเปีย อาไปจ้ะเออยีซับไปยีซับมาเลยดีกว่าเนาะโซลี่ก็ขึ้นมาเลยเปียโจซาโจซานี่เนเน่เลยไปเลยเนาะโซลี่ปัญญาไว้สายไปถ้าโจซาอย่างเนาะ